အားလုံးသောမိတ်ဆွေပေါင်းမင်္ဂလာပါကျွန်တော်ဒီညတော့လက်ကလေးတွေရဲ့အကြောင်းဒီကိုယ့်ရဲ့လက်ကလေးတွေမှာတချို့လက်တွေမှာအရစ်ကလေးတွေအပူပါကြတယ်လက်သန်းမှာအရစ်ပူပါတယ်လက်သကြွဲမှာအရစ်ပူပါတယ်လက်ခလဲမှာအရစ်ပူပါတယ်လက်ညှိုးမှာအရစ်ကလေးတွေအပူပါကြတယ်လက်မမှာအရစ်ကလေးတွေအပူပါကြတယ်အဲ့လိုလူတွေရဲ့အကြောင်းပေါ့အဲ့လိုလူမျိုးတွေမှာတချို့မှာကြတော့မပါကြဘူးမပါတဲ့လူတော်တော်များများတွေ့ရတယ်ပေါ့နော်အဲ့တော့ပါတဲ့လူတွေမှာအခုတလောပါရဲ့ဘယ်နေရာမှာကျွန်တော်စီမှာလက္ခဏာမေးတဲ့သူတွေမှာတွေ့ရတယ်လက်မမှာအရစ်အပူပါတယ်လက်ညှိုးမှာအရစ်ပူပါတယ်လက်သန်းမှာအရစ်ပူပါတယ်အဲ့လိုလူမျိုးတွေတော်တော်များများတွေ့ရတယ်ပေါ့နော်တချို့ကလေးတငယ်လေးတွေမှာမမျှော်လင့်ပဲလက်ကလေးတွေမှာအဲ့လိုဟာမှုလေးတွေတွေ့ရတယ်နော်အဲ့လိုတွေ့ရတော့ကျွန်တော်ဆရာကြီးမင်းသိန်းကကျွန်တော်တို့သင်ပေးခဲ့တဲ့စာရီရေခာရှတ်တရာကျမ်းဆိုတာအဲ့ကျမ်းကြီးစာအုပ်ပေါ့နော်အဲ့ဒီစာအုပ်က12အုပ်ရှိတယ်အဲ့ဒီ12အုပ်ထဲကကျွန်တော်ငငယ်တဲ့ကအခုချိန်ဒီပဲလေ့လာတော့မှတ်သားတော့ဒါကျွန်တော်တို့ငငယ်တဲ့ကသင်ပေးခဲ့တာပေါ့နော်ကျွန်တော်တို့ဆရာကြီးကအဲ့တော့ဆရာကြီးမင်းသိန်းကတပည့်မှန်သမျှတပည့်အရင်းနေနော်လက္ခဏာကောင်းကောင်းဟောတတ်တယ်အရင်မှန်လို့လို့နော်အရန်မှန်လို့လက္ခဏာကိုလက်ဝါးပြင်တခုလက်ဝါးပြင်ဒီလိုတောင်ထောင်မကြည့်ဒီလိုလေးကြည့်လိုက်တာနဲ့ဒီနားမှာအရင်ကလေးတွေပါတယ်ဒီနားမှာဘလို့ပါတယ်ဒီလက်ကလေးတခုရေကိုလက်ညှိုးလေးတခုကိုပဲတွေ့ရုံနဲ့ပဲအများကြီးဟောလို့ရတယ်အဲ့လိုမျိုးရအောင်လဲကျွန်တော်တို့သင်ပေးခဲ့တယ်ဒါကျွန်တော်ဆရာပေါ့နော်အဲ့တော့ तू ကသင်ပေးခဲ့တယ်အဲ့တော့အခုဘာတွေတွေ့ရလဲဆိုလို့ရှင်ဆရာကြီးမင်းသိခါတယ်တပည့်တွေကလက္ခဏာမဟောကြဘူးလို့အဲ့လိုဟာမျိုးတွေကောင်းကောင်းကျွမ်းကျင်တယ်ဇာတာလည်းကျွမ်းကျင်တယ်သုံးနံပေါ်နေလည်းကျွမ်းကျင်တယ်ဆန်းလည်းကျွမ်းကျင်တယ်မဟာဘုတ်လည်းကျွမ်းကျင်တယ်အင်္ဂါဝိဇာလည်းကျွမ်းကျင်တယ်ရတရာပိုင်းလာအောင်မလားအကုန်လုံးနှစ်နံဆက်ဆက်နော်ပိုင်ပိုင်နဲ့နဲ့ကျွမ်းကျင်ကြတယ်ရွတ်တာဖတ်တာလာအောင်မလားလက်ဝိတ်ထိုးတာလာအောင်မလားအဲနှီးမျိုးစုံကျွန်တော်တို့အသင်ပေးခဲ့တယ်ယောက်ျားတို့ရဲ့တက်အပ်တဲ့အတက်ပညာမှန်သမျှကိုကြက်ကြန်နာကျွန်တော်တို့အသင်ပေးခဲ့တယ်အဲ့တော့အခုနောက်မီဒီယာတွေမှာတွေ့ရတယ်ပေါလို့ပဲစားစီမရှိကမ်းမရှိနော်ဖာဒမဖင်လို့ပဲပါဇက်တွေရဆရာကြီးမင်းသိန်းကတပည့်တွေကအလကားပါနော်တဲတော့လောက်ပဲဟောတတ်တာလို့အဲ့လိုဟာမျိုးပြောလာလို့ကျွန်တော်ဒီနေ့ညတော့ကျွန်တော်မိတ်ဆွေတွေကိုနဲ့အဲ့လိုပြောတဲ့ကောင်းကြီးကြောင်းလို့လက္ခဏာမှာလက်ကလေးတွေမှာအရက်ကလေးတွေဘယ်နေရာအပူပါလဲနော်နောက်ပိုင်းကျွန်တော်အများကြီးထပ်ပြီးတော့တင်ပေးမယ်ကဲဒါတော့ဒေါသထွက်ရှိထားလို့မရဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်ပြောပြမယ်အဲ့တော့ဒီလက်သန်းဒီလက်သန်းလေးမှာအရေးအပေါ်ပါပြီဆိုကြပါစို့ဒီလက်သန်းလေးမှာတာမန်လူတွေကသူကလက်သန်းလေးမှာဒီလိုမျိုးပဲပါမယ်နော်အရေးကလေးကနှစ်ရက်ပဲပါမယ်အဲ့တော့အဲ့ဒီတစ်ခုနှစ်ခုတချို့ဟာတွေမှာပါကြတယ်အရေးပေါ်ပါပြီအဲ့လိုပါပြီဆိုလို့ရှိရင်သူကလူလောကအလယ်မှာဆရာဝင်ပဲလုပ်လို့အင်ဂျင်နီယာပဲလုပ်လို့စက်ပြင်ဆရာကြီးပဲလုပ်လို့သူလုပ်တဲ့လုပ်ငန်းမှန်သမျှသူများတဲ့ပိုကောင်းတယ်ပိုတော်တယ်ဆိုပြီးတော့ချီးမွမ်းခြင်းခံရတယ်ဆရာဝင်ကြီးတူရင်တော့မှပဲသူပေးတဲ့ဆေးကပိုစွမ်းတယ်သူကူးတဲ့ယောဂါကပိုပြီးတော့တော်တယ်သူကူးတာပိုစွမ်းတယ်အဲ့လိုဟာမျိုးဖြစ်တယ်ဘေးရင်ဆရာရင်တူရင်တော့မှပဲဒီဘေးရင်ဆရာဟောတာပိုမှန်တယ်လို့သူကလူတွေရဲ့ယင်ထဲမှာယုံကြည်ကြတယ်အဲ့တော့ပညာရေးနဲ့ပတ်သက်ရင်ရောတစ်မျိုးလုံးတစ်ဆွေလုံးတစ်မိသားစုလုံးနဲ့မှာ तू ကပို့ပြီးတော့တော်တတ်တယ်အဲ့တော့ပညာရေးမှာလည်းထူးချွန်တယ်အောင်မြင်တယ်ညံ့စွမ်းအစွမ်းအစတွေလည်း तू များတဲ့ပို့ပြီးတော့ဟိုတော်လေးတော်တာရှိကြတယ်ဒါကလက်သန်းလေးမှာလက်တကြွဲမှာအရေးပို့ပြီးဆိုကြပါစို့အဲ့တော့ကြွယ်ဝမှုချမ်းသာမှုအောင်မြင်မှုပြည့်စုံမှုအိမ်တော်ရေးကံကောင်းမှုအဲ့တော့ဘဝမှာစီးစဉ်ဥစ္စာတွေနဲ့ပတ်သက်ပြီးကြွယ်ကြွယ်ဝဝကောင်းကောင်းမွန်မွန်ပြည့်ပြည့်စုံစုံနေထိုင်ရတတ်တယ်လက်ကလေးမှာအရစ်ပူပါပြီဆိုလို့ရှိရင်သူများတဲ့ထူးခဲတဲ့ခေါင်းဆောင်အကြီးအကဲဖြစ်မယ်အောက်လက်ငယ်သားအပေါ်အင်မတန်ကိုချစ်မြတ်နိုးတတ်တယ်လူကြီးကောင်းပိတာတက်တယ်ခေါင်းဆောင်ကောင်းပိတာတက်တယ်အဲ့တော့စာနာစိတ်နဲ့ तू ကလူတွေပေါ်ကိုကြည်တက်တယ်မြင်တက်တယ်အဲ့လိုဟာမျိုးအတွေ့အော်တွေလည်းအင်မတန်ကောင်းတက်တယ်နောက်ပြီးတော့ကြွယ်ဝချမ်းသာမှု
အဲ့လိုဟာမျိုးနဲ့ပတ်သက်ရင်လေသူကအရန်ကိုအစဉ်ပြေတတ်တယ်ပေါ့ဗျာဒါကလက်ခလဲမှာပါရင်အဲ့တော့လက်ခလဲမှာပါလို့ရှိရင်ဝန်ထမ်းဆိုလို့ရှိရင်လည်းအင်မတန်ဝန်ထမ်းကောင်းเนาะသူများထက်ကိုသူကစီမံအုပ်ချုပ်မှုတွေကောင်းမယ်အဲ့လိုဟာမျိုးတွေဖြစ်တယ်ယာတူးနဲ့ပတ်သက်လို့ရှိရင်လည်းသူများထက်ပိုပြီးတော့သူကယာတူးကြီးကြီးမားမားတွေရတတ်တယ်အဲ့ဒီလူတွေရဲ့ဘဝမှာအမြဲတမ်းသူများထက်ပိုပြီးထူးခြားနေတယ်သူတို့လုံးသမျှသူတို့ကင်သမျှသူတို့ဝတ်သမျှသူများထက်ပိုပြီးတော့ထူးခြားတတ်တယ်ဒါလက်ကလေးမှာပါရင်နောက်ပြီးတော့လက်ကကြွယ်မှာပါခဲ့ရင်အဲ sorry လက်ညှိုးမှာပါခဲ့ရင်အမိတ်ပေးတဲ့နေရာမှာအင်မတန်တော်တယ်သူများကိုအမိတ်ပေးမယ်စီမံခံဝဲမယ်အဲ့လိုနေရာမျိုးမှာအင်မတန်တော်တယ်လူတွေရဲ့ကြီးညိုလေးစားခြင်းချစ်ခင်ခြင်းကိုလည်းအင်မတန်ခံရတယ်ကောင်းဆောင်ကောင်းတော်တော်များများမှာအဲ့ဒီလက်ညိုးမှာအရစ်ပိုပါတတ်တယ်အဲ့တော့လူတွေရဲ့ကြည်ညိုခြင်းလေးစားခြင်းတွေလည်းခံရတတ်တယ်အဲ့ဒီလိုလူမျိုးတွေမှာဒီလက်ညိုးမှာအရစ်ပိုပါတယ်ဆိုစီကန်းအင်မတန်ကြီးတယ်အင်မတန်တိကျတယ်ပြတ်သားတယ်အဲ့လိုဟာမျိုးဖြစ်တတ်တယ်သူကပေချာမှလုပ်တယ်မသေးချာရင်မလုပ်ဘူးစစ်ပဲတိုက်တတ်စီးပွားရေးပဲလုပ်လို့တိုက်တာလုပ်သူကနော်လက်ညိုးမှာအရစ်ပိုပါတယ်အောင်မြင်တယ်လက်မမှာဒီလိုနေရာမျိုးမှာလက်မเนาะဒီနေရာလေးမှာအရစ်ပို့ပါတယ်ကျွန်တော်မှာတော့နှစ်ရစ်ပါတယ်လက်မမှာအရစ်ပို့ပါတဲ့လူတွေကဘလောက်ပဲဘဝမှာစင်းရဲနှုံချပါစေတစ်ချိန်ချိန်မှာအောင်မြင်မှုကြီးကြီးမားမားရတယ်ပညာကြီးကျောင်းပညာနဲ့လည်းမဆိုင်ဘူးသူတို့လုံးသမျှ gain သမျှအောင်မြင်ကြကြတယ်လက်မထောင်တယ်လေဗျာလမထောင်နိုင်တော့เนาะအဲ့လိုဟာမျိုးဘဝမှာရတတ်တယ်အဲ့တော့မာနာလဲအင်မတန်ကြီးတတ်တာပေါ့ခေါင်းမာတာပေါ့တဆူတိုးလောက်တတ်တာပေါ့သူတို့ကြောက်တယ်ဆိုတာဘာမှမရှိဘူးသူတို့ကြောက်တဲ့လူဒီကဘာမှာမမွေးသေးဘူးဆိုတဲ့လူစားမျိုးတွေဖြစ်တတ်တယ်အင်မတန်တတိရှိတယ်သူ ਈ ကောင်းတယ်ရဲဝံ့တယ်အဲ့လိုဟာမျိုးရှိတယ်เนาะဒါလမမှာအရေးပိုပါရင်မာနာကြီးတယ်သူများစီကအောက်ကြောက်ကြောက်ဘယ်တော့မှမခံဘူးသူ့ကိုနှိမ်တာလည်းမကြိုက်ဘူးเนาะအဲ့တော့မရှိရင်အနက်ခံရတယ်ရှိပြီဟေးဆိုလို့ရှိရင်လည်းကြကြနနစင်စားချင်းချင်းသုံးဆွဲတတ်တယ်အဲ့တော့မြတ်မြတ်တတ်တတ်တွေးတော်တတ်တယ်မဟုတ်မခံတတ္တိအင်မတန်ရှိတတ်တယ်ဒါလက်မမှာအရေးပိုပါတယ်เนาะစိတ်တက်ကမာကျော်တယ်ဘာပဲလုပ်လို့အမြင့်ဆုံးရောက်တယ်เนาะထိတ်ဆုံးတန်းကြီးရောက်တတ်တယ်အောင်မြင်တတ်တယ်အောင်မြင်ကြော်ကြမယ်အဲ့တော့အောင်မြင်ကြော်ကြပြီးရင်လည်းဘယ်တော့မှပြုတ်မကြတော့ဘူးထိတ်ဆုံးတမ်းပဲအမြင်ဆုံးကိုသူကရောက်အောင်ကြိုးစားတတ်တယ်ကဲဒီလောက်ပါပဲနော်ဒါလက်မလေးတွေလက်ညိုးလေးတွေလက်ကလေးလက်သကြွယ်လက်သန်းအဲ့နေရာလေးမှာအရေးပိုပါတဲ့လူတွေရဲ့အကြောင်းကိုကျွန်တော်ပြောပြခြင်းဖြစ်ပါတယ်ကဲကျွန်တော်မိတ်ဆွေတွေအားလုံးဘုဟုတုတ္တရပါစေနော်အားလုံးအောင်မြင်ကြကြတဲ့ပုံပုံတွေဖြစ်ကြပါစေလို့ကျွန်တော်ကြော်စိမ့်ဖန်ကမြတ်တာဖို့ဆုတောင်းပေးပါတယ်။ကဲကျွန်တော်မိတ်ဆွေများအားလုံးတက်တာ။